အလုံးမဲမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တက်ဆက်ပြီးမှာတော့နှလုံးရောဂါအမြန်ပျောက်စေတဲ့အစွမ်းတက်ကာရာစီမေဖြစ်ပါလေဗျာခဲတောင်းနာမိထားတဲ့ကျွန်တော်မိတ်ဆွေဦးလေးမြတ်တို့မြောက်ပေးခြင်းမဲဖြစ်ပါလေဗျာအဲ့တော့ဒီကာရာကကျွန်တော်အချင်းချင်းဆန်းခဲ့ပူပါပြီအရင်တစ်ခေါက်ကလည်းတင်မိခဲ့ပူပါတယ်အဲ့တော့တကယ်အကျိုးသက်ရောက်မှုရှိတယ်တကယ်လည်းထူးခြားစေတယ်ဗျာဒါကြောင့်ကျွန်တော်မိတ်ဆွေများလည်းပဲအသုံးလုံးလည်းမိတ်ဆွေများလည်းပေါ့နော်အသုံးချလို့ရအောင်ကျွန်တော်ပြန်လည်းမရောက်ပြခြင်းမဲ့ဖြစ်ပါလေခင်ဗျာကိုယ့်ရဲ့အိမ်မှာပဲဖြစ်ဖြစ်ကိုယ့်ရဲ့မိဘဘိုးဘဆရာသမားတွေအဲ့လိုအမောမခံတဲ့လူတွေအဲ့တော့နှလုံးရောဂါနဲ့ပတ်သက်ပြီးခံစားနေရတဲ့မိတ်ဆွေများစသဖြင့်လူကြည့်သူမလေးဘိုးဘမိဘဆရာသမားတွေရှိရင်ကိုကိုယ်တိုင်ယူလို့ရတယ်သူတို့ဘောင်းကိုယူပြီးလဲရပါတယ်ဗျာအဲ့တော့အရန်လွယ်ပါတယ်ကိုညာတူရက်ကိုယူမယ်ကိုရင်တက်ကိုယူပြီးတော့အဲ့ဒီကိုရဲ့ဘိုးဘမိဘဆရာသမားမောင်နော်လူနာစသဖြင့်အဲ့ဒီလူနာရဲ့နှလုံးနေရာတက်တဲ့ကိုအဲ့ကိုညွန့်လေးနေပေါ့နော်ကိုရဲ့အချောဘက်နဲ့အသားလေးတင်မယ်တင်ပြီးကိုရဲ့ညာကိုရဲ့ညာဘက်လေးနဲ့အသားလေးထိမယ်ထိပြီးတော့ဖျောက်အောင်ပြုပြီးတော့ဒီကတာကိုအဲ့လူနာရဲ့တက်စီရုပ်ပြရမှာဖြစ်ပါတယ်အဲ့လူနာအသက်20ဆိုတဲ့ခေါက်20အသက်50ဆိုလဲခေါက်50အသက်60ဆိုတဲ့ခေါက်60အသက်40ဆိုတဲ့ခေါက်40စသဖြင့်လူနာရဲ့တက်စီရုပ်ပြရမှာဖြစ်ပါတယ်ခင်ဗျရုပ်ဘောပေါ်မြာမယ်နှလုံးရောဂါပျောက်စေတဲ့အစွမ်းနဲ့ကာရာတော်ကြီးရတော့ဣတိသောမပဒနာဗုဒ္ဓံတရဏံကိစ္ဆာမိဣတိသောမပဒနာဓမ္မံတရဏံကိစ္ဆာမိဣတိသောမပဒနာတန်ခံတရဏံကိစ္ဆာမိဣတိသောမပဒနာဗုဒ္ဓံတရဏံကိစ္ဆာမိဣတိသောမပဒနာဓမ္မံတရဏံကိစ္ဆာမိဣတိသောမပဒနာတန်ခံတရဏံကိစ္ဆာမိဣတိသောမပဒနာဗုဒ္ဓံတရဏံကိစ္ဆာမိဣတိသောမပဒနာဓမ္မံတရဏံကိစ္ဆာမိဣတိသောမပဒနာတန်ခံတရဏံကိစ္ဆာမိဆိုပြီးလူနာရဲ့တက်စီရုပ်ပြရမှာဖြစ်ပါတယ်ခင်ဗျခရဏတိပဲ့ခြင်းလေးရတော့အေးမြခြင်းဤအဓိကဖြစ်တော်မူသောဗုဒ္ဓံမြတ်စွာဘုရားကိုတရဏံ၉ခုရွေကိစ္စမိစိကပါယိခင်ဗျာအေးမြခြင်းဤအဓိကဖြစ်တော်မူသောဓမ္မံတရားများကိုတရဏံ၉ခုရွေကိစ္စမိစိကပါယိဗျာအေးမြခြင်းဤအဓိကဖြစ်တော်မူသောတန်ခါတော်မြတ်အားတရဏံ၉ခုရွေကိစ္စမိစိကပါယိဖျားဆိုတဲ့ကာရဏတိပဲအခြင်းလေးပဲဖြစ်ပါလေခင်ဗျာဒါကြောင့်မလို့ဒီကာရာကိုရွတ်နေစဉ်တွင်ဖျားတရားတန်ခါကိုအာရုံပြုပြီးရုပ်ပတ်ပေါ်များမှာဖြစ်ပါလေခင်ဗျာအဲ့ဒါဆိုလို့ရှိရင်ကာရာကအစွမ်းထက်မှာဖြစ်ပါလေခင်ဗျအဲ့တော့ရွတ်ပေးတဲ့သူကလည်းစိတ်ဆန္ဒအပြည့်နဲ့ပေါ့တော့အမှန်တကယ်ပျောက်စီခြင်းနဲ့စိတ်ဆန္ဒအပြည့်နဲ့ရွတ်မယ်အဲ့တော့ကျွန်တော်တွေဝေဒနာခံစားရတဲ့လူကလည်းရွတ်နေစဉ်အတွင်းမှာပဲအဲ့ကာရာကိုကျွန်တော်ကိုယ်ရွတ်ပေးနေလူနာကောရွတ်ပေးတဲ့သူကောဖျောင်းအောင်ပြုထားမှာဖြစ်ပါလေခင်ဗျဒါဆိုရင်ဒီကာရာကျွန်တော်တွေတရားရှင်တို့အစွမ်းဖြတ်မှာဖြစ်ပါတယ်အဲ့တော့ဘိုးလို့ကောင်းတာကအဲ့ကာရာရွတ်တဲ့နေ့အရက်ရှောင်မယ်အမဲသားရှောင်မယ်အဲ့နှစ်ခုရှောင်ပေးပါဗျအဲ့ဒါဆိုရင်ပိုဆွမ်းနဲ့ပြီးရင်ကျွန်တော်တို့တွေအဲ့နေ့တော့ရင်မိုးချိုးပြီးတော့ပေါ့နော်တေချာလေးရင်မိုးချိုးတန့်ပြန့်ပြီးတော့တေချာလေးရွတ်ပေးပါမနေ့တစ်ချိန်နေ့လည်းတစ်ချိန်ညနေတစ်ချိန်သုံးချိန်ကိုနှစ်ပတ်တိတိရွတ်ပါထူးခြားခြားပဲပေါ့နော်အမောတွေခံနိုင်သွားပဲနှလုံးရောဂါတွေဖောက်နေငြိမ်သွားစေတယ်နှလုံးရောဂါနဲ့ပတ်သက်တာတွေပပျော်သွားစေတယ်၊ကင်းသွားစေတယ်၊နှလုံးစိတ်နှလုံးတွေအေးချမ်းမှုတွေဖြစ်စေတယ်။ဒါကြောင့်မလို့စိတ်နှလုံးအေးချမ်းသွားတာနဲ့အပူရတဲ့အေးချမ်းတဲ့အစိတ်နှလုံးတွေအေးချမ်းသွားတာနဲ့နှလုံးရုံးကနေပတ်သက်တဲ့အားလုံးကလည်းအားလုံးကငြိမ်းချမ်းသွားစေပါလေဗျ။ဒါကြောင့်မို့ဒီခါတော့ကိုနှလုံးရုံးကပျောက်စေတဲ့ခါတော့လို့ရှေ့လူကြီးဆရာသမားတွေရှေ့ဆရာကြီးတွေသုံးဆွဲကြကြနေမှာဖြစ်ပါတယ်ခင်ဗျ။ညာအရန်တန်ကချင်းချင်းများလည်းဒီခါတော့သုံးဆွဲကြတယ်။လူကြီးသူမတွေရှေ့ဆရာကြီးများလည်းဒီစားတော့သုံးဆွဲကြကြပါတယ်ဗျ။ဒါကြောင့်မို့ကျွန်တော်မိတ်ဆွေများလည်းတစ်စက်ပြန်လည်းမြောက်ပေးခြင်းဖြစ်ပါတယ်ခင်ဗျ။ကျေရှင်နာစဉ်ပေးတဲ့မိတ်ဆွေအောင်လုံးထူပဲကျေးဇူးတင်ပါတယ်ခင်ဗျမိတ်ဆွေများရုပ်ပတ်ပေါ်များလို့သောဂါရမန်တွေများရှိတဲ့ရင်ကျွန်တော်ခေါမမရေခဲ့မိခဲ့တောင်းခဲ့လို့ရပါသေးတယ်ခင်ဗျကျွန်တော်ချက်ချင်းပဲပြန်လည်မြောက်တက်ဆက်ပေးပါတယ်မြကျွန်တော်မိတ်ဆွေအောင်လုံးမအနာကင်းရောဂါရှင်ဘေးရန်ရှင်စိတ်ချမ်းသာကိုယ်ချမ်းသာရှိကြပါစေဗျာ